ရဲရဆင်ခြင်းရင်ကျမတို့ကလေမဖြစ်သင့်တဲ့လောဘတွေလည်းမဖြစ်ဘူးပေါ့နော်ဒီနေ့ဆိုလို့ရှိရင်လေကျမအများကြီးဟိုစိတ်ထဲမှာအများကြီးတရားရမိတာတွေလည်းအများကြီးပါအဲ့ဒါဘာလဲဆိုရင်လေအိမ်တိမ်ရှိရဆိုပေမဲ့လေကိုကအောက်ထပ်မှာနေတယ်ဆိုအပေါ်ရက်တောင်မတက်ဖြစ်ဘူးပေါ့နော်နောက်တစ်ခုကကြတော့လေအဝတ်အစားတွေအများကြီးရှိလဲဘယ်နှထဲဝတ်မှာလဲတစ်ချိန်မှာแท้ပဲဝတ်လို့ရတယ်အလုံးစုံထပ်ဝတ်နှစ်แท้သုံးแท้ပေါ့เนาะမိုးဝဘယ်နဲ့ထိုးထတာတွေလည်းအများကြီးပြီးတဲ့ခါကျတော့လေပတ်စံနေရှာတင်ရင်လည်းထားခဲ့ရတာပေါ့เนาะကုံယုံမိရှာနေရင်လည်းလေတည်ခြင်းတရားကိုမပြင်စင်မဲနဲ့ဖြုံးဆိုကို့အနီးအနားမှာတည်ထားတဲ့လူတွေကိုအော်ကို့ကိုသတိပေးတာဆိုပြီးသတိထားစေချင်ပါတယ်ဒီမှာရှိတဲ့သူတွေကိုလေအဲ့ဒါလေးကိုတစ်ချက်အာရုံစိုက်ကြည့်ပါကို့ထက်ငယ်တဲ့သူတွေလည်းတည်နေကြတယ်เนาะကိုယ့်ရဲ့ရွယ်သူတွေလည်းတည်နေကြတယ်ကိုယ့်ရဲ့အထက်မှာလည်းတည်နေကြတယ်တခါတလေကြာရင်လေကိုကိုကိုမတည်တော့မဲ့လူလိုပဲဟာရှာပွေပြီးတော့စီးပွားရေးတွေတောင်းကျမ်းပြီးတော့ဟောတခါတလေကြာရင်စိတ်ထဲမှာအိုးသူတို့မှာဘာလို့ဒီအတ္တိတရားလေးမရှိသလဲလို့အဲ့လိုလေးတောင်ဖြစ်မိတယ်ပေါ့နော်ဟောပြီးရင်ကျမတို့ကအချင်းချင်းလဲဆုံးမရမယ်ကျမတို့ရဲ့ပတ်ဝန်းကျင်မှာမှားနေတဲ့လူရှိရင်လည်းဆုံးမပြော့ပြဖို့လိုတာပေါ့နော်အော်ကျမတို့ဒီမှာရှိတဲ့လူအများစုကလည်းအမျိုးသမီးတွေအားလုံးအမျိုးသမီးတွေဆိုလို့ရှိရင်ပို့အရေးကြီးတယ်နော်အိမ်မှာစိတ်ညစ်အောင်လုပ်နိုင်တာဒီအမျိုးသမီးတွေပဲနော်အာစူလိုက်ညံလိုက်တယောက်စူလိုက်ညံလိုက်ရင်အကုန်လုံးကစိတ်ညစ်သွားတာပဲလေဟိုဖြည့်ရှင်းနိုင်တာပဲဖြစ်ဖြစ်မဖြည့်ရှင်းနိုင်တာပဲဖြစ်ဖြစ်အဲ့အတွက်ကြောင့်မလို့ဟိုဒါလေးကိုပြဿနာလေးပြဿနာရဲ့လို့ဟိုမြင်တတ်တဲ့ရှုမြင်တဲ့ဒေါင်လေးတစ်ချက်လောက်ထားလိုက်ရင်အဲ့ဒါလေးနည်းနည်းလေးပြင်ဆင်နေတာပေါ့နော်ဒါလေးပေါ့နည်းနည်းအမြင်လေးကိုလေအဲ့ဒါဆိုရင်ချမ်းသာစရာကောင်းတဲ့ဟာလေးဖြစ်ပါလိမ့်မယ်ဟုတ်ပြီဒီနေ့လေးအမေတွေနဲ့လေသွားတွေ့ရင်းနဲ့လေပြောပြတဲ့စကားလေးပါအော်မမေတို့လှုပ်ချင်တာကိုလှုပ်သွားနော်ဘာဖြစ်လို့လဲဆိုတော့မလှုပ်သွားဘဲနဲ့အဖြစ်မှာစလို့ကိုကဒါလေးသမီးလို့ပြောပေမဲ့ကိုကအရင်သွားမလားလဲမသိဘူးအဲ့ဒီအတွက်ကြောင့်မလို့လေကိုမမေတို့ကုသိုလ်တော့ကိုရောက်အောင်ထုတ်သွားအတော်တွေကိုလည်းကုသိုလ်တော့ဟိုကကြီးအောင်လုပ်ပါဆိုပြီးတော့ပြောပြပါတယ်။ရက်ပေါင်း3000ဆိုတာလေကျမတို့ကနေ့80တိနေရမယ်ဘယ်သူပြောနိုင်လဲ။ဘာကြောင့်လဲဆိုတော့မသေးကြမှမသေးကြတာအခုဒီညဒီအခုဒါလေးပြီးလို့ဟိုအိတ်ပြီးမနဲ့နိုးမနိုးတော့မသေးကြဘူးလေနော်။ဟောတကယ်တမ်းပြောရလို့ရှိရင်အိတ်ပြီးမနိုးတာတဲ့လူတွေအများကြီးပဲဟော။ဒါကြောင့်မလို့ဒါလေးကိုအမြဲတမ်းယူဆိုင်ပြီးတခါလေကျကိုယ့်ဘက်ကိုလောဘသိပ်ဖြစ်နေရင်လေဘာလို့လောဘပြင်းနေရလဲကိုကူကိုဆုံးမမှာနော်ဒေါသဖြစ်လာလဲလေဘာလို့ဒေါသဖြစ်နေလဲတေတောင်တေရအောင်မှာပဲဆိုနေပြီးရင်လဲသူများအောင်လဲနဲနဲနားလဲပေးတဲ့ဟာလေးပေါ့နော်ဒေါသမဖြစ်ရင်ကိုကူကိုချမ်းသာစေတယ်ဒေါသဖြစ်လို့ရှိရင်ခန္ဓာကိုယ်ကအရင်ပူလာပြီးတော့တွေးတွေပါတွေတိုးတက်တဲ့လူဆိုချက်ချင်းတိုးပါတယ်အဲ့ဒါလေးကိုကူခန္ဓာကိုယ်လေးကိုစောင့်ရှောက်ပါကိုကူကိုတတိထားပါခန္ဓာကိုယ်ရဲ့အပြောင်းလဲလေးပေါ့နော်ဒီနေ့ကနောက်ဆုံးနေ့ဆိုတော့နောက်အပတ်ဒီမတွေ့ရတော့ဘူးဆိုတော့လေဒီ group လေးထဲမှာအပြောတဲ့ဟာလေးတွေရှိနေပေါ့เนาะတခခုဆိုလဲပြောကြဖို့အတွက်ဟွာလုပ်ပါတယ်เนาะအပြန်အလှန်လေးပေါ့ကျွန်တော်ကျွန်မတို့ဘက်ကလည်းဒီဘက်မှာဟာလာဟို share လုပ်เสียရှိရင် share ပါပြောပါเนาะဟုတ်ကဲ့ပါကဲဒါဆိုရင်ဒီနေ့အတွက်တော့လေကျွန်မကဘာလေးရည်ရထားလဲဆိုရင်ဖျားရှိခိုးမယ်အဓိကတော့နောက်ဆုံးပေးအိတ်နဲ့လွယ်ပေါ့နော်ဒီနေ့ကနောက်ဆုံးနေ့ဆိုတော့နောက်ဆုံးပေးအိတ်နဲ့လွယ်မယ်ဆိုပြီးတော့ရည်ရထားတယ်ပေါ့လေပြောမယ်လို့အများကြီးတော့မဟုတ်ပါဘူးဒီရှိပြီးသားတွေပါပဲအရေးကြီးတဲ့ဟာလေးတွေကဒီကိုစိတ်ထားမဲ့ဟာလေးပါပဲနော်ဟုတ်ကဲ့ကျမတို့ဘုရားရှိခိုးကြရအောင်တရားရဲ့ပန်ရှင်အစ်စ်ပြဖြစ်တော်မူသောမြတ်စွာဘုရားကိုနမောတတသုံးခြင်းရွတ်ဆိုပြီးတော့ပူဇော်ကြတော့ကြရအောင်ရှင်နမောတတ္တာဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတ္တာဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတ္တာဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာ
โอเคว่าตอนนั้นตัวมาสาวดีบ้าไหมเนาะพยายามยุ่งจีเรตยาวยุ่งจีเรตังเอายุ่งจีเรตยายได้เบียถ้าว่าเบียพยายามเดียตังเอาจะมาเรายุ่งจีซัวกูเกิดจ่าเลยอ๋อพยายามสก้าวยุ่งจีเรซัวเลยพยายามสก้าวน้าเท้าเนี่ยอะไรเตียริวเตียเย่พอทาร์เตียริเย่ตายไล่น้าจินเจียเมตังเอาตังเอาเย่เตียริวตังเอาเย่สมมาสก้าวยุ่งจีเย่บ่เนาะที่พยายามเย่เตียรอริวเตะสองมาเร่ตังเอาพยายามตารอดีอยู่ยงจีเอกูเกเรดาวสุลูรามาโอเคป่ะยูสุจายาเนาะพุทธังตรานอังสสุาภิสามิธรรมังตระนังหิสามิธรรมังตระนังโยยามินามิหิสามยิามิพุทธังตรยานังามหิิสโากตมระนังหิสามิยยาามิมิธรรมยาตมรินังยาหมิิสามิหิสยาามมิิปิยตาัมงิกาตระนังหิสาจติมิยามิพุยทะธดังังตระนังปิหิตัสงตาระนังมหิิสยาามมิิจติยามิธรรมตระนังหิสยาามมิิจติยามิยตาังมกิาตยาระนังมิหิสามิโอเคป่ะงาบาติลาโอรอดีอานีบีรออ๋ออคูกาญาไอ้ดอมาสุรอเลยตะเกลูโอโกบาติลาอยู่ไล่ยิงยาบาเรเนาะโกบาติลาอยู่ยิงเลยยาบาเรโกบาติลาเลยอยู่ใจเอาเนาะญาเป็ดเลยยောက်နေပြီဆိုတော့လေအဲကျွန်တော်တို့ဝါရင်းကွာလာလဲဖြစ်တဲ့အတွက်ကြောင့်မလို့โกบาติลาเลยอยู่ไล่ရအောင်ပါဏာတိပါတာဝေယပမါိဝိပါရာမတေခာာပြသမဓတမ္မိယာာမိမိမအိဲသူပဲတေအဲပရှောင်းခြင်းတပင်ရှောင်းခရှောြင်င်းခြင်းမိးမိပါရိဏဏနာဓတာမ္မတာာဝေရာမမိေကခာာပြသမတိမိယာမိကာယစာီအောလည်းင်ဘလကည်ုးပဲဘမယ်ေရှောင်းခြင်းရှောဝင်းေခြင်းမေရှောင်းခြင်းမိအပြမစအတိယပာမမိတတိယစေဝေရာမေခာမပေြသမတိတယာာယာမိမမမြတ်သေောတောမိတုံတေးမမေေတောမေမေမတိခဝာေမမိေရှောင်းခြင်းမိပူဘုရာဒ္ဓဝါဝါဘတောေနဝေရာမိမတိိသေခဟာေရေရရေမတောာစတီယိောယမာေမမေေမရှောေင်းဘခြင်းေမေမေမေရှောမင်းေခြင်းမေမေရှောင်းခြင်းမိပူရာမေပူရာမေယာမေသဘဗာောသာနတိာဝေရာမိတိခာာရေတိသမစာေတိတယာတောမိဝေအမေရှရောင်းခေြင်းရေလည်းမသတဗောေဘမဲေရှောင်းခမြင်းေရှောင်းခြင်းမိဝိကာလဘောဇကနာာလဝေရဘာောဇနာဝိရာမိတိတ်ကတိာခဗာေသမရာတိယသာမမိာတိရယေနာသာာမသာမဝေနာမသရှောင်းေခြင်းမြေရှောင်ခြင်းမိနေမေသစီစာမိတိတိတခာာဝါဘတိောဇနတိာတာဝဝိိတရနာာကရဏာကိလဝေါသရနာကဏဓာဝဝိိမရဏာမရဏဝဝိိမရဏာဌာနနဝိရဝိာမိတိတ်ကာဝေသမာတိယရာာမိတိခာဝရဏသမာရိယာမိယာမိအဘအာဂဟုုတဝါကြောင့်ဝစေတိသတောောသောကကုန်တိမုန်တိပိသနောောသာသံကံဘဗံံသာလိဗံသာတိတိအဝိနတိနာမဝေါယံရှိရေခိုချင်ောင်းခတိြင်းမမာမေကြောင့်ဒီမိဩဥ္ဇစာဥ္ဝစောနသောနနာမမဝေေနနာာဝဝေိရရာမမိိတိတိခကာာဗဝေံသမာတိမယာာရိယဣာမောမနိိယာမောမနေသောမနိောယာနိမယာာမေကြောင့်ခဒြီင်းမသိိခြမင်းမသေည်ရှောင်မခြေြင်းကြောင့်သူမည်မေတ္တမာေတ္တတာတတိတနာတိစိနာတတိရာတာသပပါပဏဇာတတိဟုသတူေဝေတရိာကြောင့်ဝေရဏသမမာရိိဟာရသမာတိယာမမိာရိယာမိမေတ္ကတြာောင့်နဲ့စိတ်စသောိတ်စရိောတ်ရှင်သောစိတ်တဖြင့်ဝဘဒရဝှိါသောရှိသောလူလောကကိုနပြင်ဲ့ထန်၏ဤသည်ရာမိစေမိဟုတ်ကဲ့ပါဘုရားတိလာကျောင်းလေးယူပြီးတဲ့ကမှာမေတ္တာမေတ္တာတုပ်ရဲ့မေတ္တာပွားဤ၁၂နည်းကိုတူတူယူဖတ်ပူဇော်ကြရအောင်နော်လုံးစုံမြဘုစရွားာမြတတ်စွာဘုရားဝါကန္နာနာစေမြေပါတိိဘယယံဘဥိပဘါယယေဝိေပစ္စည်းဝယေေနေယကြံသစသီာစီကြောက်တဲ့ကြမောက်ကြတောဲ့က်တဲ့ကြနောက်ေတဲ့မနေယံမမြယတ်စွာောဘမုရြားသာဘဒဝါကကန္နနာာကကိုနာစေကိုမြေစပေါတိပါဘစုေရားယံဥမိပပါယြင်ံဝမိေပစ္စနည်းေဝေကြပနေါညစာေကြောက်ပါစေမြေမအံ့မမြေတ်ဩနေမရေဲ့ဩသဘာသယာံတမြတောကဝာါသဝတကဝနာါကခန္ိဓာကိုပစါေစေမြေပါစေဥပယံမိကဒိီစေဝေနေငြိယနေသာဝကြတပိါသစာေဝေဝေနဝေေနေနဒိီနေဝေယညံာမိစွာကိတစေဝဝါါသသောတကံဝနာါကခိုန္ဓစာေကမိုြေစပါေစေမြေပါဥစပေယံဝမိေကိယံမဝိေငြိနေယကြံပါမိစေကြပါစေ
ဘဝဆက်ဆုံးမကောင်းမြတ်စွာဘုရားဘဝဆန္ဒပြည့်စုံပါစေ။ဘာယံမိသံယုံလင်းမြေမြေသာပါစေ။ခြေတူအလက်သုံးရက်ခန္ဓာအလက်သုံးရက်ခန္ဓာသတ္တဝါဆန္ဒစိတ်တော်ပါစေ။ဘာယံမိသံယုံလင်းမြေမြေသာပါစေ။ပါစေလက်တော်ရခံရခံသတ္တဝါဆန္ဒကိုစိတ်နဲ့ပါစေဥဒယံပေးစေဝိညာဉ်ကြပါစေသူကြောင့်အလက်သုံးရခံသတ္တဝါဆန္ဒကိုစိတ်နဲ့ပါစေဥဒယံပေးစေဝိညာဉ်ကြပါစေလူအသင်ချင်းလည်းချစ်ချင်းပဲတဲ့ချစ်ချင်းကြပါစေအခင်သင်ချင်းအသင်ချင်းချစ်ချင်းကြပါစေဆင်းရဲလူချင်းအချင်းလေးချင်းချစ်ချင်းကြပါစေတဏှာတခွင်၌ဆံမြေကြည်လင်စွာကျင်လည်ရေးအတွက်မေတ္တာတရားကဲ့သို့သောအာကုလောက်သောအာကုမိပီခိုအားထားရသည်တတ္တလောကအတွင်တခြားမရှိပါတဲ့မေတ္တာသည်အမတန်မှအေးချမ်းပါတယ်မိခင်ကသာသမီကိုထားတဲ့မေတ္တာလိုမျိုးနော်မေတ္တာသည်ဘာမှမျှော်လင့်ခြင်းမရှိဘဲနဲ့မျှော်လင့်ခြင်းကိစ္စနဲ့အော်သတော်အားတွေကျမ်းမာကြပါစေကျမ်းသာကြဘေးကင်းကြပါစေဆိုတဲ့စိတ်လေးနဲ့အေးချမ်းလာပါတယ်နော်ဟုတ်ကဲ့ပါနောက်တစ်ခုဒါကတော့ရှင်စံကဘိယောသားရဲ့ကြပြလေးပါပဲဖះရှင်တော်ပွင့်တွန်းပေါ်၍ဟောပေါ်ညွန်ကြမြတ်တရားကြောင့်ဤကားကုသိုလ်အကုသိုလ်နှင့်ထိုထိုပုံပွားတိကြရာများလားကျေးဇူးတွေကျေးဇူးတော်ရင်ဖះရှင်ကိုနေစဉ်မပြတ်ကျေးဇူးဆက်ဖို့အမျက်ယတနာသာသနာဤနှစ်ဖြာဝန်တန်းလွန်ကျိုးပန်းလူဆွမ်းပြကြစေဒါလေးကျွန်မသိကြိုက်တဲ့နော်ဆရာတော်ကြီးရဲ့လင်္ကာလေးပါဟုတ်ကဲ့ပါကျမတို့တွေကျမတို့တွေအားလုံးဟာဒီနှစ်ကြိတ်ရှိစုတော့ဖះပွင့်ခဲ့ပြီဖះနှစ်ကြိတ်ရှိစုနှစ်ကြိတ်ရှိစုပွင့်ခဲ့ပြီမယ်ကျမတို့ဟာအခုချိန်ထိကြံနေသေးတယ်ဆိုတော့ကျမတို့ဟာတစ်ခုခုကြောင့်အရှိမစိုးခဲ့မှခဲ့တာတွေရှိလို့ပေါ့ဒီဘဝမှာရတော့ရခဲ့ဒီဘဝမှာတော့ကျမတို့ကျွတ်အောင်လုပ်ကြမှာဖြစ်မယ်အ ਨੇ ဆုံးတော့တော့ရပံဖြစ်မှာဖြစ်ပါမယ်ဘုရားတဆူပဲကြံမာတော့တယ်เนาะပွင့်ဖို့တဆူပဲကြံတော့တယ်ဆိုတော့ကျမတို့ဒီကဘာမှာเนาะဘုရားဒီကဘာမှာနောက်ထပ်တဆူပဲကြံတော့တယ်ဆိုတော့ဒီလူဘဝမှာကျမတို့ကတော့ရပံဖြစ်တော့နောက်ထပ်ခုနှစ်ဘဝကြံသေးတယ်တကယ်လို့များကျမတို့ကငရဲပြီးဆင်းသွားလိုက်လို့ရှိရင်တိရစ္ဆာန်မို့ဟလာဆင်းသွားလိုက်တယ်ငရဲပြီးဆင်းသွားလိုက်တယ်ဆိုလို့ရှိရင်ကျမတို့မမိတော့ဘူးနောက်ဘုရားကိုမမိတော့ဘူးနောက်ဘုရားကိုဖူးပွင့်နိုင်ဖို့လည်းမမိတော့ကျွတ်ဖို့လည်းမမိတော့ဘူးဆိုတော့ကြာကြီးဖြစ်နေမယ်အဲ့ဒီတော့ကျွတ်အောင်ကြိုးစားကြမယ်အ ਨੇ ဆုံးတော့သောတာပန်ဖြစ်မှအရင်ရပါမယ်အဲ့ဒီအတွက်ကြောင့်မလို့ဟိုကျမတို့ခန္ဓာကိုယ်ကြီးကနေမြတ်ထုတ်ပြီးတော့ရတဲ့ဟာတွေကြိုးစားပွားများအထောက်ကြပါမယ်နော်ဟုတ်ကဲ့ပါမေတ္တာများကျမတို့ကလေအော်ဘာရှိလဲဆိုတော့မေတ္တာပို့တယ်ဆိုတာရှိပြီးတော့မေတ္တာခံယူတဲ့လေလေဒီမှာရှိတယ်ကျမရဲ့ဓမ္မမိတ်ဆွေတွေကအဲ့ဒါမျိုးလုပ်လို့ရှိပါသလားရှင်ရှိပါတယ်ရှင်ကောင်းလိုက်တာမေတ္တာခံယူပါနော်မေတ္တာခံယူပါအော်နှစ်ချက်ရှိဆိုတော့ဘုရားတွေရဲ့မေတ္တာလေးကိုလည်းခံယူမယ်ပိစကဗုဒ္ဓတွေရဲ့မေတ္တာလေးကိုလည်းခံယူမယ်ဘုရားရှင်တွေရဲ့မေတ္တာလေးကိုခံယူပြီးတဲ့အခါမှာတန်ဃာတော်တွေပေါ့နော်အမောကိုဆရာတော်ဘုရားရဲ့မေတ္တာကိုလည်းခံယူတယ်။ဖောက်အောင်ဆရာတော်ဘုရားရဲ့မေတ္တာကိုလည်းခံယူတယ်။မဟာစီဆရာတော်ဘုရားရဲ့မေတ္တာကိုလည်းခံဆရာသမားတွေရဲ့မေတ္တာကိုလည်းခံယူတယ်။ညီအမမြတ်တွေလည်းရှိပါတယ်နော်။အဲညီအမမြတ်တွေရဲ့မေတ္တာတွေကိုလည်းခံယူတယ်။အော်မိဘတွေရဲ့မေတ္တာကိုလည်းခံယူပါတယ်နော်။ဒီလိုမျိုးခံယူပြီးတော့ခံယူပြီးတော့ကျမတို့ကမေတ္တာတွေကိုလည်းပို့လို့ပါမေတ္တာတွေကိုလည်းပို့လို့မေတ္တာခံယူပြီးတဲ့အခါမှာမေတ္တာတွေပို့လို့ကြမယ်နော်။ဟုတ်ကဲ့ပါဒါတက်ကဟိုဟိုဟိုအစာကနေပြီးတော့ပြောခဲ့တဲ့ဟာလေးတွေပေါ့နော်မေတ္တာရဲ့အဓိပ္ပာယ်လေးခေါင်းစားစီလိုတဲ့ချမ်းသာစီလိုတဲ့ဒါတွေနော်ဟုတ်ပြီဒါတွေရှိပြွားတဲ့ခါကျတော့ကျွန်မဒီဟာလေးပြန်ပြီးတော့ပူဇော်ကြရအောင်နော်မေတ္တာနော်ဒီမေတ္တာပို့လေးကိုကျွန်မသိသဘောကျပြီးတော့ဒါလေးကိုမေတ္တာပို့ပြတဲ့အားလုံးနဲ့အတူတူအော်နော်ဒီနေ့ကနောက်ဆုံးနေ့ဆိုတော့လေဒီမေတ္တာပို့လေးကိုအတူတူကျမတို့မေတ္တာပို့ကြရအောင်ဟုတ်ကဲ့ပါမေတ္တာပို့ကြမယ်နော်
မြတ်စွာဘုရားရှင်မိသားစုပေါင်းကိုယ်စိတ်နှစ်ဖြာချမ်းသာကြပါစေချမ်းသာကြပါစေနေမေရှင်အာမေတခင်တို့မိသားစုပေါင်းကိုယ်စိတ်နှစ်ဖြာချမ်းသာကြပါစေချမ်းသာကြပါစေလေကျော်သာမိသားစုပေါင်းကိုယ်စိတ်နှစ်ဖြာချမ်းသာကြပါစေချမ်းသာကြပါစေတလုံးစားဘူးယေရှုရိတ်ကိုဘူးသူယေရှုယေရှုရှင်ပေါင်းတို့မိသားစုများကိုယ်စိတ်နှစ်ဖြာချမ်းသာကြပါစေချမ်းသာကြပါစေကိုယ်ဆောင်နဲ့အိမ်ဆောင်နဲ့ခြံဆောင်နဲ့လမ်းဆောင်နဲ့ကိုယ်ဆောင်နဲ့မြို့ဆောင်နဲ့ရွာဆောင်နဲ့တောတောင်ရေမြေပင်လယ်သမုဒ္ဒရာဆောင်နဲ့အပေါင်းကိုယ်စိတ်နှပြချမ်းသာကြပါစေချမ်းသာကြပါစေယခုဘတော်ဆက်တော်မိအဖအနန္တမထေရကပုသောမိဖများလေးစားကြစေသည်ဘုရောများမဆောင်ကျက်လျက်ရှိသောပုဂ္ဂိုလ်အပေါင်းကိုယ်စိတ်နှပြချမ်းသာကြပါစေချမ်းသာကြပါစေရှိတော်စေတော်မြတ်ကြီးအားဆောင်ရှောက်တော်မင်းကြီးလေးပါကိုယ်စိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေကျွန်ုပ်ဤခန္ဓာကိုယ်ကြီးကိုယ်စိတ်နှံပြချမ်းသာပါစေချမ်းသာပါစေကျွန်ုပ်ဤကိုယ်ဆောင်နှံများကိုယ်စိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေကျွန်ုပ်မိခင်နှင့်ကိုယ်ဆောင်နှံများကိုယ်စိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေကျွန်တော်ဤဆရာသမားများနှင့်၎င်းတို့ကိုယ်ဆောင်နှံများကိုယ်စိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေကျွန်တော်ခင်မောနှင့်ကိုယ်ဆောင်နှံများကိုယ်စိတ်နှံချမ်းသာကြပါစေချမ်းသာပါစေကျွန်တော်သမားများနှင့်ကိုယ်ဆောင်နှံများကိုယ်စိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေကျွန်တော်ဤညီကိုမောင်နှမများနှင့်ကိုယ်ဆောင်နှံကိုယ်စိတ်နှံပြကျမ်းမာကြပါစေချမ်းသာပါစေကျွန်တော်အားချစ်သူကင်းသူတို့အောင်းနဲ့လောဘကံအချင်းချင်းတို့ကိုယ်စိတ်နဲ့ပြကျမ်းမာကြပါစေချမ်းသာကြပါစေနမနာကနုကိုယ်စိတ်နဲ့ပြကျမ်းမာကြပါစေချမ်းသာကြပါစေကြားလိုက်တဲ့နေတန်ခါတော်များလုံးကိုယ်စိတ်နဲ့ပြကျမ်းမာကြပါစေချမ်းသာကြပါစေကြားလိုက်တဲ့နေတန်များလုံးကိုယ်စိတ်နဲ့အားချမ်းသာကြပါစေချမ်းသာကြပါစေအထေရနာရှိသောတဝန်းကျင်ရိမိတမစွာဘုရားလောင်းနာသာကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေမြမမင်းနှင့်မြမနှမ်းများကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေတရားမင်းနှင့်မိဖုရားများကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေစတုလောကပါလာနာမင်းကြီးလေးပါကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေဝသုံးနေနာမင်းကြီးနှင့်ပိစောနာမင်းကြီးတို့ကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေဘုံစိုးယုတ်ကစိုးအာဃာစိုးနာမင်းကြီးများကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေသာသနာဆောင်နာမင်းကြီးလေးပါမာနာမင်းကြီးနှင့်တမိတော်သုံးပါကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေအသူအနမင်းကြီးနဲ့သူအနများကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေငကားကလုံးကုန်မယကားများကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေမဲရုတန်နဲ့ယမမင်းနဲ့ယကားတော်ယကားယငရဲမင်းတို့ကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေနေနာမင်းလာနာမင်းမိုးနာမင်းအမေလေနမေနိုကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေတနင်္ဂနွေကျော်မေတနင်္လာကျော်မေအင်္ဂါကျော်မေဗုဒ္ဓကျော်မေရာဟုကျော်မေဇာတာရီကျော်မေတောကြကျော်မေစနေကျော်မေကေကျော်မေနိုကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေရွှေကုံဘိုးဘိုးကြီးဗုဒ္ဓရာဘိုးဘိုးကြီးကဘာယေဘိုးဘိုးကြီးစုလေဘိုးဘိုးကြီးတင်လာညုံဘိုးဘိုးကြီးမော်ဘီဘိုးဘိုးကြီးတာမေဘိုးဘိုးကြီးဆိုဘိုးဘိုးကြီးရန်ကုန်ဘိုးဘိုးကြီးတိုင်းချုံဘိုးဘိုးကြီးအမေများနန်းရွယ်နဲ့တိုင်းနှရှင်များကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေကဘာသူကဘာသာပေါင်းကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေစကြဝဠာတိုက်တောင်းနိုင်ကြကုန်သောနဗ္ဗမာများကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေရေနေတရာကုန်နေတရာသင်ရှိသောတရာပါဟု
โอ้กูเซนะจ๊ะจำมาจ๊ะบาสิจำมาจ๊ะบาสิลินิตรวาอาลองโนกูเซนะจ๊ะจำมาจ๊ะบาสิจำมาจ๊ะบาสิวิราเวสานาเวสาเซเวสาเอเวสามนาเวสาโสขณีโสจิตตปฏิสาสิตาเวสาบาโกเซนะจ๊ะจำมาจ๊ะนาจ๊ะบาสิปรมังบุพพังบาโวมิงาโนกูเซนะจ๊ะจำมาจ๊ะบาสิจำมาจ๊ะบาสิมจุมโลดอดสีเดียไปดาปองโกเซนะพยาจามาจาบาสีจามาจาบาสีต้องจะรบกวนจิจนละะจาบอกเนียลูน่าเบเดีี๋ยยวมนาะตระปองโกเซนะพยาจามาจาบาสีจามาจาบาสีกบาดูบาดามยาลูโมลีวดานิมยาบาสีเซนิจบาบอมยาบาสียาลายอามาบุยมาสียาสวาบยาตอดอิจาสิมีปาลูดานาคุโดสาลูดานาคุโดเบเบนังบุโซอาดาคุโดปูปากาโกตรงนลีู้กเมญียาตะเตปิเตนะลูกมาตระวาบางตวาเมียปิจะนองเนธรรมธรรมอเมียยาจาบาสีปิยตะเมียกุโดสุสุโรวาเอาเมลียงเมียเมียเมียนิโรธอบูชาบาโกสาสาธุธุสาธุสาอาธุคุโดเมียเเมมีียเมียเมเมียียนิโรนิโรมุจาวาโกนธะอาสาธุสอาาตุสาธุคุโดเมียเมเมีียยเมเมีียยนินโิรโรมุจามุจาวาโกนะสาสาธธุุสสาาธธุุสสาาธธุุโอเคปะทีนี้อะรอทีนี้อะรอจะมารอบากูเปียวมะเลบากูบาลีอำมาตย์เปียวมะเลสุนาวซงเป่ยเอ็งเนี่ยรวยนาวซงเป่ยเอ็งเนี่ยรวยสุดอลีตะนี่ดามาปิ้วเดกุตุลีดีกุตุลีดีตะนี่ดาวบลูဖြတ်จำเลยดีมาရှိတယ်จมาเนี่ยอดุจมาရဲ့เจซูရှင်นี่ธรรมเมษွေတွေออนไลน์နေတရားခံကြတဲ့သူတွေအားလုံးကိုမျှဝေခြင်းပါတယ်အဲ့ဒီမှာကောင်းတဲ့ဟာလေးတွေကိုယူစေခြင်းပါတယ်ကျွန်မကတော့မနှက်မိုးလင်းတာနဲ့မိုးလင်းနေဆိုတာနဲ့အမှန်တိုင်းပြောရရင်တော့အိတ်နေရင်တည်ရင်းနိုးရင်တော့မေတ္တာပို့တဲ့အကျင့်ရှိပါတယ်မေတ္တာပို့တဲ့အကျင့်အဲ့ဒါလေးရှိတယ်နိုးတယ်ဆိုလို့ရှိရင်တကယ်တမ်းကျတော့လေညမှာလေဘာလုပ်လဲဆိုတော့တနိုင်းနှစ်နိုင်းလောက်ကြာရင်တခါထပါတယ်ဘာလုပ်လဲဆိုတော့သားတွေရှိတဲ့တကြောင်သားတွေအိတ်တာအဆင်ပြေရဲ့လားဆောင်းလေးတွေမှာလွတ်နေသလားအေးနေသလားဆိုကြရလေးပေါ့နော်ဆိုချုံပြီးတော့အိတ်ပြေးနေအိတ်တဲ့မှာဆောင်းလေးချုံပြီးအဲယားကောင်ကအေးနေတယ်ဆိုလဲပိတ်ပြေးနေလေမိတာလေးပို့ပြီးတော့တခါပြန်အိတ်တယ်တခါပြန်အိတ်တဲ့ခါကျလို့ရှိရင်လည်းမနှက်မိုးလင်းပြီးဆို၄နိုင်၅နိုင်ဆိုနေလို့မရတော့ဘူးနိုးလာပုံမှန်ပဲအဲ့ဒါနိုးလာပြီးဆိုလို့ရှိရင်ဘာလို့လဲဆိုမျက်နှာတက်တယ်ဆိုတာ ਨੇ ဩော်ဒီမျက်နှာတက်ရေကဲ့သို့အားလုံးအေးချမ်းကြပါစေကဘာသူကဘာသာအပေါင်းအေးချမ်းကြပါစေဆိုပြီးတော့မျက်နှာတက်တဲ့အကျင့်ရှိပါတယ်ပြီးရင်ငငယ်တော့ကဆိုလို့ရှိရင်ဒါကတော့လေငငယ်တော့ကမျက်စုံတို့မျက်မင်္ဂလာတို့ဖတ်ခဲ့တဲ့အကျိုးကျေးဇူးလေးတွေပေါ့နော်ဒီစောက်တဲ့မှာပါပါလဲဆိုဖះရှိကိုဒီမျက်နှာတက်တဲ့ခါမှာဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိပေါ့နော်အဲ့ဒီရွတ်တဲ့အကျင့်ကျမမှာရှိပါတယ်ရွတ်ပြီးတော့မှမျက်နှာတက်တာပါဖះကိုွယ်ပါဤတရားကိုွယ်ပါဤသံဃာကိုွယ်ပါဤဆိုတဲ့အဓိပ္ပာယ်လေးအဓိပ္ပာယ်လေးတွေကိုလည်းမှတ်တဲ့အကျင့်ရှိခဲ့ပါတယ်ဟောဖះကိုွယ်တယ်ဆိုတဲ့ခါမှာဖះစကားကိုနားထောင်တာကိုကိုွယ်တယ်လို့ပြောတာပါဒီဖះကိုွယ်ပါဤလို့တော့ရှစ်တော့ရှစ်ကိုတာပဲဒါပေမဲ့လှုပ်ချင်တာလှုပ်တယ်ဖះစကားနားမထောင်ဘူးပေါ့အဲ့လိုမဟုတ်ပါဘူးဒါဘုရားစကားကိုနားထောင်ပါတယ်ဘုရားကလည်းဩဟောခဲ့တာအစုံဟောခဲ့တာနေနီးတွေရောဩဒီပစံစုတဲ့နူးနီးတွေရောအများကြီးကိုတရားတွေကိုနားပါဆရာတော်ပါချုပ်ဆရာတော်ဘုရားရဲ့တရားတွေနော်ဒီမှာလေးဒီမှာမျှဝေခဲ့တဲ့ဟာလေးရှင်သာဘုသောသာမန်ရေသာသာသာသဓာုသသာာဓုမာရီဟုတ်ကဲ့ပါကုသိုလ်လေးတွေမျှကြပါအောင်ရှင်ကျမဒเีนี่ฮโอเคโอเคရှင်เอ้ยอันนี้เบสဆိုတော့ကျမအဝေးเบสอันนี้เบสဆိုတော့ตีละရှင်လေးတွေကိုအမြဲလောင်းလူပါတယ်โอအိเคမ်ကိုโอလเည်คးဒီကြွားတဲ့ตีละရှင်လေးတွေကိုလောင်းလူပါတယ်ရှင်လမ်းမှာတွားရင်းနဲ့ตีละရှင်စွန်းစာစိမ့်ခါနဲ့ตีละရှင်လေးတန်းစီပြီးတော့စွန်းစာစိမ့်လောင်းသူတို့
ဒီလရှင်ဒီလရှင်နေပဲကျွန်မအများရန်လူတယ်ရှင်အဝေးဘိတ်ဤဘိတ်အပတ်ဆက်နိုင်သူဖြစ်ပါတယ်ရှင်ญาติမကုတို့လည်းအားလုံးအများအဝေးပါတယ်ရှင်သာဓုသာဓုသာဓုဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကုသိုလ်တွေများတဲ့အတွက်ကြောင့်မလို့ဟုတ်ကဲ့ပါကုသိုလ်များကြပါဦးရှင်ဟုတ်ပါပြီဒီနေ့ကဒီနေ့ကနောက်ဆုံးနေ့ဆိုတော့ဗာလိများပြောချင်တာပြောချင်ကြလဲရှင်ကျွန်မအခုလိုမျိုး online online ဒီလိုမျိုးမျှဝေတာနဲ့ပတ်သက်ပြီးတော့လေကျွန်မကိုပြောပေးပါအောင်ရှင်အဆင်ပြေရဲ့လားရှင်ဟုတ်ဒီလိုလေးမကြလုပ်နေတာဘာဖြစ်ပါတယ်ကျွန်မအရင်ဘက်ကမှစသီးတာရှယ်ထားတာတွေ့လို့ကျွန်မဝင်ကျင်လို့ဆိုနှစ်ပတ်โอเคอตันเลียเปี่ยวกว่าอ่ะเนาะฮะจม้าอิงตะปัดโหเนี่ยอิงตะปัดเยดิตะปัดเยเนี่ยแท้ไปဝင်ผิดตาบาရှင်อ๋อโอเคโอเคโหอซอบายนูอ่ะเลยหว่าเลยดีเดียก็တော့ชิปปัดป่ะเนาะโหอิชิมาเลยเลยอะหลูลุกขึ้นมาเลยရှိတယ် recording เลนี่จม้าเปลี่ยนปุ๊บไปมั้ยเนาะโอเคပါဟုတ်เจซุติมาเลยရှင်โอเคပါပြောပြပါအောင်ရှင်မဆုစုမာတို့ရောမတိရာမင်းတို့ရောပြောပြပါအောင်ဟုတ်မဆုစုမာဟုတ်အာအခုလို့လုတ်ပေးပြောပြတာလေးကျေးဇူးတင်ပါတယ်မဟုတ်ကဲ့ကြားတဲ့ပါလေးစိတ်ထဲမှာပူလောင်ရတာရှိရပေါ့နော်ဒီတခြားကိစ္စတွေနဲ့မိဘမိသားစုရေးနဲ့အဲ့ဒါတွေလည်းအမအတန်ပြန်ကြပြီဩတင်းအကုန်လုံးထားခဲ့ရမှာပဲအမအတန်ပဲပြန်ကြပြီနောက်ဆုံးတော့စိတ်အေးသွားတယ်မအဲ့လိုလေးတော်တော်ကိုစိတ်အေးဆန်းသွားပါတယ်မဟုတ်ကဲ့ပါမဟုတ်อ๋อมันตาไล่ตามัสซุมาเยโอเคป่ะโหโหบ่เนาะมัสซุมาเนี่ยดาปะทั้นเสร็จปาจ๋าแล้วขึ้นมาทีมาได้มัตนาเยเจซุเสร็จโพปาลาลูกป่ะเนาะเจซุติมาได้มัสซุมาโอเคป่ะเจซุติมาได้มาโอเคป่ะแกจม้าโหนอกแท้ลูกผู้ดาမျိုးเล่ห์ลูกไปผู้ด้วยอาชีเอาเนเน่ပြောไปจ๋าบ่าวอศีลปีเยล่ะရှင်โอเคโอ้อศีลปีบาเดတပတ်ပြီးတပတ်ကိုပေါ့နော်ဟိုဒီလိုအချိန်အင်္ဂါနေ့ဆိုလို့ရှင်အော်ငါဒီနေ့တော့ဒီဟုတ်စာလေးထိုင်ရအောင်မယ်ဆိုရဲစိတ်ကတပတ်ပြီးတပတ်မှာပူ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 ပြီးတော့အာတန်လာတယ်တပတ်ပြီးတပတ်လည်းအေးချမ်းမှုတွေလည်းပူပူပြီးရလာတယ်အခုဒီနေ့နောက်ဆုံးအပတ်ဆိုတော့ရင်ထဲတော့ဟာတတာဖြစ်သွားတယ်ရှင်ထဲတော့ဟာတတာဖြစ်သွားဟိုကလေကိုဘကိုလည်းထက်လို့လို့ရပြီလေနောက်တစ်ခါကျတော့ဘာလေးရှိလဲဆိုတော့လေဒီမြစ်တန်ဟာလေးလည်းကိုဘကိုရွတ်ဖြစ်အောင်ပေါ့နော်ပြီးတော့ကျမကတော့လေဟိုသူများကိုလည်းဝေလဲဝေပေးတယ်ကိုဘကိုလည်းအားရပါးရရွတ်တယ်ပျော်မပျော်ပဲရွတ်ရင်ကိုပျော်တာပြီးွားလို့ရှိရင်လည်းလေရောက်တဲ့နေရာတိုင်းမှာလည်းလေအဲ့လိုမြစ်တာပို့တယ်လမ်းလျှောက်ရင်တော့မြစ်တာပို့ပြီးတော့ပဲအဲ့လိုလေမြစ်တာပို့ပြီးတော့အဲ့မှာရောက်နေတယ်လေဟောရောက်တဲ့မြို့ရွာတွေမှာရောက်နေတဲ့ဟွာတွေကိုလည်းပုံဝကျင်ကိုလည်းမြစ်တာပို့တယ်ပြင်းလေလေအဲ့လိုပေါ့နော်မြစ်တာပို့တာလေတိတ်ပျော်တာပဲရမ်းဝမ်းသာတယ်အဲ့ဒါလေးကိုလေလေကျမအဲ့ဒါကိုပေးချင်တာဒီမှာရှိတဲ့လူတွေအဲ့ဒီမြစ်တာပို့တဲ့အကျင့်ကိုရစေချင်တာပေါ့နော်အာကျမဆိုလေဟုတ်ကဲ့အခုကဲ့ပါဒီတရားကိုပေါ့နော်ဒီလိုမျိုးလောက်လိုက်တဲ့အခါမှာတစ်ဖက်တစ်ဖက်ဘာဖြစ်လာလဲဆိုတော့မြစ်တာပို့တဲ့ဟိုအကျင့်ကြီးလဲပို့များလာသလိုမြစ်တာပို့တဲ့အချိန်နည်းနည်းပိုကြာလာတယ်ခါတိုင်းတော့ဆိုရင်ဟိုဒီရိုးရိုးပေါ့နော်မြတ်တာပူလေးအဲ့လိုယူလိုက်ပြီးဖျားရှိကိုပြီးအဲ့ဒါလေးယူလိုက်ပြီးပြီးတော့အခုဟာမဟုတ်ဘူးပို့ကျင်နေတာဟုတ်တယ်ဟုတ်တယ်ပို့ကျင်နေတာဝမ်းသာလိုက်တာအဲ့ဒါကလည်းလေဖျားစင်ရှေ့မှာထိုင်မှမဟုတ်ဘူးနော်လမ်းလျှောက်သွားနေလေဒီတိုင်းပြင်းစရာကြီးတခြားအတူတွေမရောက်နေပဲနဲ့လေဟောဒီမှာလဲမြင်မမြင်တဲ့ရှိမှာပဲကြမ်းမာကြပါစေချမ်းသာကြပါစေဆိုပြီးတော့လေအဲ့လိုလေးဆိုလေလေအရန်ကောင်းနေတော့မတရားနေနဲ့အဲ့လိုမျိုးပို့ပြစ်သွားတယ်နောက်ပြီးတော့ဟိုကိုဘသာကိုလေထိုင်နေတဲ့အချိန်လိုမျိုးဆိုလို့ရှိရင်လည်းသတိရပြီးတော့လေဘာလေးလှုပ်လှုပ်ဟိုစာကလေးတွေအစာကျွေးလိုက်တာမှာစာအိုက်ကုသူလေးကိုမျှဝေပြီးမြစ်တာလေးပို့လိုက်ပြီးတော့အမြလေးဝေလိုက်အဲ့ချင်းလေးတွေဒီပို့ပြီးစိတ်ထဲမှာစွဲလာတယ်အယံဝမ်းသာဖို့ကောင်းတယ်ပို့ကိုပေါ့နော်ဝမ်းသာတာပို့လှုပ်ဖြစ်သွားတယ်အဲ့ဒါလေးစွဲနေတာအမျက်ပဲလေဘာဖြစ်လို့လဲဆိုတော့လေကျမတို့ကတရားစခန်းပွားလိုက်တယ်ဟုတ်တယ်မနက်ကိုမနက်၄နာရီထတယ်ည၉နာရီ၁၀နာရီအထိပြီးလဲပြီးတော့တရားစခန်းလဲတို့တော့အဲ့ဒါတွေမပါလာဘူးဆိုရင်ဟုတ်တယ်မလားအဲ့လိုမပါလာမှာဆိုလို့အခုကျမကတော့ကျမကိုယ်တိုင်လည်းအလုပ်လုပ်နေရတယ်
အဲ့လိုမျိုးပဲအလုံးလုံးနေရင်းနဲ့ဟောအရင်ဆုံးကလည်းဝိတခါတို့ဓာတ်တို့ကလေအဒီမှာအိမ်မှာနေရင်းနဲ့ဟာဟင်းချက်ရင်းနဲ့သောတာပန်သရဂနာဂန်နေပြစ်ကြတာလေဆိုတဲ့ခါကျတော့ကျမကအဲ့ဒါအိမ်တွင်းဝိပဿနာကိုစိတ်ဝင်စားတယ်အိမ်တွင်းဝိပဿနာကိုပို့လို့သင်တယ်ပေါ့နော်အပြီးရင်လည်းအဝတ်လျှော်ရင်းနဲ့လည်းအလုပ်လုပ်ရတာပဲငပိကြော်ရင်းနဲ့လည်းရတာပဲအကြော်ကြော်ရင်းနဲ့လည်းပြီးရင်လေကျမကလေဟိုအရင်တော့ဆိုလို့ရှိရင်လေကျမရဲ့အိမ်မှာအိမ်အကူကလေးကိုဆိုသင်ပေးရင်းနဲ့တော့မှလေအော်သမီးဒါလေးကလေဒီအကြော်ကြော်နေနဲ့လေလှလှလေးကြော်နေစားတဲ့လူတွေချမ်းသာကြပါစေချမ်းသာကြပါစေသမီးကုသူတွေရတာဒီမှာလေတနခါသွင်းနေလေသမီးအဲ့ဒါဟိုတနခါသွင်းနေလေအိုးဟလာတယောက်အတွက်သွေးတယ်ဆိုလဲဟလာဟိုသွေးတဲ့ဟိုလိမ့်တဲ့လူတွေချမ်းသာအဆင်ပြေပါစေအဲ့ဒါတန့်ရှင်းသမားတွေကိုဆိုလဲလေရုံးမှာရှိရဲတန့်ရှင်းညီမလေးတွေကိုဆိုလဲအဲ့ဒါတို့ညူစုတဲ့စိတ်ကိုအဲ့မညူစုနဲ့ပြီးရင်မတုံပြစ်နဲ့ထမင်းဟင်းတွေညီမလေးတို့ရဲ့ပုံအချင်းမှာရှိတဲ့လူတို့ပြန်ဝေပြီးဒါကုသိုလ်တွေညီမတို့ရဲ့ကုသိုလ်ကြောင့်ဒီမှာနေ့လယ်စာကျွေးတဲ့ရုံးကိုရောက်ရတယ်နေ့လယ်စာမစားရတဲ့လူတွေအများကြီးမတုံပြစ်နဲ့ခွေးကိုကျွေးတဲ့ကုသိုလ်ဆိုလဲခွေးကျွေးတဲ့ကုသိုလ်တွေအများကြီးပဲဆိုတဲ့ခါမှာသူတို့လေးကြီးကလေအခုဆိုရင်သူတို့မျက်နှာလေးတွေလမ်းပြီးပြောင်းနေတဲ့ဟာလေးလေအရန်စိတ်ချမ်းသာတယ်ပေါ့နော်ခွေးတွေကိုထမင်းကျွေးနေတာအစပေါ့ပြီးရင်ကျမလေးအဲ့လိုမျိုးလေးဟိုတုံပလိုက်ရင်တိတ်နှံမျောတာမစားတဲ့လူတွေအများကြီးရှိတာလေဆိုတဲ့ခါကျအဲ့ဒါလေးကိုညီမတို့ထုတ်ပြီးတော့တဲသွားကိုယ့်ရဲ့ပေါ်အချင်းမှာကျွေးလှူပေါ့နော်ဒီကိုယ့်ပတ်စံကုန်စရာမလိုပဲမင်းတို့ကုသူတွေအများကြီးရမှာဆိုတဲ့ဟာလိုမျိုးပေါ့နော်ဆိုတော့အခု online မှာကျမနဲ့အပြင်မှာတစ်ခါမှမတွေ့ဘူးတဲ့လူတွေအများကြီးပဲနော်ဒါလေးကျမနဲ့ညဝေခွင့်ရတဲ့အတွက်ကျမကျေးဇူးအရမ်းတင်ပါတယ်ဒါလေးဆွဲဝါးရဆိုတော့လေဒါလေးဆွဲဝါးရဆိုတော့ကျမအရန်ဝမ်းသာရပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်။ဒီများထက်တော့ကိုကိုကိုတော့ပေါ့နော်မတန်နိုင်ဘူးလို့ပြောမလဲဆိုအရင်တော့ဆိုရင်ပူပုတ်ဆောင်နေကိုပါတီလာဇိုလိုက်တာပဲ။အော်မြစ်တာဟိုအတွက်ကိုဒါပေမဲ့အခုဒီဥစ္စာနောက်ပိုင်းမှာအဲ့ဒီဟာရေဟိုအ내အတိတ်ပဲကိုပို့ပြီးတော့နားလေပြီးတော့လေစိတ်ထဲမှာပို့ပြီးတော့ဟိုနက်နက်နေနေအဲ့လိုဖြစ်လာတယ်လို့ခံစားရတာ။ဟုတ်ကဲ့ပါအမလီဝမ်းသာလိုက်တာမရေဟုတ်ကဲ့ပါအဲ့ဒါဆိုရင်လေကျမကလေလူပုတ်ကိုလည်းဖြစ်လူငယ်လည်းဖြစ်တဲ့ခါကျတော့တခါလေတော့လေဟိုဟိုတမျိုးဖြစ်မလားပေါ့နော်ဒါပေမဲ့လေလေကျမကလေအကိုမေတ္တာဒီလိုပို့ပြီးတော့ပျော်နေတာဟိုအဲ့လိုမျိုးပေါ့နော်သူများတွေဟိုကိုကအဲ့လိုလေအဆင်ပြေတဲ့ဟာလေးကိုဟိုအကုန်မျှဝေချင်တာပေါ့နော်ကျမတို့တင်ထားခဲ့ရမှာအဘလူးပဲဖြစ်ဖြစ်ထားခဲ့ရမှာပြာလေးနဲ့အပြင်းလေးအဝတ်စားတွေအများကြီးခိုးဟာလိုချင်ဒီဟာလိုချင်လဲလေပြီးလို့ရှင်အဲ့ဒါလေးရလဲလေဟိုတကယ်အဝတ်စားကဘယ်နဲ့တည်းဝတ်ဖြစ်လို့လဲအဲ့ဒါလေးတွေကအစဂတိလေးနဲ့ပေါ့နော်ကိုယ့်ဘက်ကိုထိန်းနိုင်ဖို့ပေါ့နော်ဒါလေးတွေပြီးရင်လဲစားတာဆိုလဲလေကျမတို့အရွယ်ဒီကျမဆိုလဲဟိုပေါ့50ခွန်ပေါ့နော်သို့တော်ညာလဲခုခလေးတော့လို့အတုတ်တောင်မှစားလို့ခောက်ဆွဲများများတောင်စားလို့မရခောက်ဆွဲများများစားရင်ဒီမှာခေါင်းကကောင်းသူရဲ့နည်းနည်းလေးလာတယ်ပေါ့နော်ဆိုတဲ့ခါကျတော့အိုး तू ကပြတာပဲ तू ပြနေတာပဲငပိကြီးကြိုက်လဲငပိကြီးစားလို့မရတော့ဘူးငပိကြီးစားလိုက်လို့ရှိရင်နည်းနည်းလေးလာရောထမင်းတွေအများကြီးလဲစားလို့မရတော့ဘူးထမင်းအများကြီးစားလိုက်ရင်လေးလာအိုးသူ့သဘောသူဆောင်တယ်ကိုဘာပိုင်တာရှိလို့လဲစားချင်တာတော့စားလို့မရတော့ဘူးပေါ့နော်ဒါလေးပါပဲဟုတ်ကဲ့ပါအဲ့ဒါလေးတွေစင်ကျင်လိုက်တဲ့ခါကျတော့လေအဲ့ဒါလေးလောဘတွေဒေါသတွေမောဟတွေဆိုလေသူများလာဆဲနေလေအော်မင်းဆဲတာမင်းယူကျမတို့ဆိုလေအလုံးအလုံးဟိုအားထဲမှာဆိုလို့ရှိရင်လေဒီ page ကိုတောင်းယူခဲ့ယူရတာပေါ့နော်လွန်ခဲ့တဲ့3နှစ်4နှစ်လောက်ကပေါ့နော်အဲ့ဒီမှာဆိုလေဟာတင်းမှာတင်းမှာကလေးတွေကိုအဲ့လိုဆဲနေကိုဆဲကိုဆဲတာကိုပြန်ယူပါဟာလာကိုပါကိုပြန်ယူပါလက်အုပ်လေးချီပြီးကိုပါကိုပြန်ယူပါပြောလိုက်တာအဲ့လိုပဲပြောလိုက်တာဘာဖြစ်လို့ကျမမယူဘူးလေกูแล้วไม่ปูตู้กูเป้ไอ้หลูမျိုးเป้จมารูไจ่ได้หลูไอ้หลูลาหลุบปาลาหลุบปาตู้อ่ะตู้ပြောတာตู้อ่ะตู้อยู่เลยจมารูอ่ะเปียวๆเลยเป้ไอ้หลูဆိုရင်โลกการันยีโหล่ะล่ะยีရှင်းဆိုင်နိုင်တာပေါ့เนาะอ๋อဟုတ်ล่ะลูกบัวย่าတော့ย่าแก่ได้เตยเสียไม่รู้กูเซ็งเสียไม่รู้กูกูก็ตัดเตยเสียไม่รู้กูเลยเนาะบ่ไม่รู้อําดาย่าတော့ย่าแก่ดีลูกบัวเลยย่าနေတာดีอะแต่ย่าနေได้เฉยเลยมาเมตตาดิปูပြီးတော့เนาะအသက်ရှင်နေရတာတော့မကျေစုတင်ရတာပဲပေတာနဲ့ရှင်တာဒါလေးပဲဆိုတော့လေနော်ဟုတ်ကဲ့ပါဟုတ်မတ်တနာအဲ့တော့အခုလိုမျိုးလေးလှုပ်ပေးတဲ့ဥစ္စာလေးကိုလည်းအရန်ကျေစုတင်နေနောက်ပြီးတော့နောင်နောင်ကိုလည်းအလင်းတင်တယ်လို့မျိုးမတ်တနာအချိန်ရရင်ရတယ်လို့မျိုးလေးပေါ့နော်ဒါမျိုးလေးတွေလှုပ်ပေးမယ်ဆိုရင်ဒီလိုမျိုးအတွက်ကိုလူတွေကပို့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 ပြီးတော့ပေါ့ဟိုတ
တရားလို့ဆိုလဲအစားမတည်ဘူးလေဒီဥစ္စာလေးကိုစပြီးတော့တွေ့လိုက်တဲ့အခါမှာလာ join လိုက်တယ် join လိုက်ပြီးတော့ဒီမျိုးဖြစ်လိုက်တယ်ကိုယ်စိတ်မှာအေးချမ်းမှုတစ်ခုရတယ်ဆိုတော့ဒီလိုမျိုးကိုယ်လိုမျိုးနောက်ထပ်နောက်ထပ်လူတွေကိုလည်းရစေချင်တော့မသနာအချိန်ရမယ်ဆိုရင်ရတဲ့လူမျိုးလေးဒါမျိုးလေးတွေကိုမျှဝေပေးပါအောင်လို့တောင်းဆိုပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါဒီဇင်ဘာကျရင်တော့ဖိတ်မယ်နော်ဒီဇင်ဘာကျရင်တော့လေအဲ့ channel မှာအဲ့လိုမျိုးလေမေတ္တာတွေတော့ပို့ကြမယ်အဲပြီးွားတဲ့ခါကျရင်အဲ့လိုမျိုးပေါ့နော်အလှူတွေလေးအဲ့လိုလေးလှုပ်ချင်တဲ့စိတ်လေးရမ်းရှိနေပါတယ်ဒီကြားထဲမှာလည်းကျွန်မတွေ့မယ်ပေါ့နော်ဟုတ်မတိတာမင်းကလေဘယ်ကနေပြီးတော့တွေ့တာလဲမသိဘူးနော်ဘယ်နေ Facebook မှာအဲ့လိုမျိုးတွေ့လိုက်တာဟုတ်တယ်တွေ့လိုက်လို့မလို့ join မယ်ဆိုပြီးတော့အဲ့လိုမျိုး join ဖြစ်သွားတာဟုတ်ကဲ့ပါရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအားလုံးရှိပါလေမတွေ့ခဲ့ဘူးမသိလဲမသိဘူးဘလို့ဘလို့ကံတရားပါလာလဲမသိဘူးသူ join ဖြစ်သွားတယ်ပေါ့နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒါပထမဆက်ရှိလို့ပဲပေါ့ကျမရဲ့ဟလာတရားအလူမှာအလူခံကျေးဇူးဆက်ခွင့်ရလို့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဟုတ်မတ္တနေမတ္တနာပြောပါအောင်ကျမကိုပြောပြပါအောင်အော်ဟုတ်ကဲ့ပါမေအမဒီမေတ္တာပို့အမြဝေလေးစာရွက်ပို့ရတဲ့နေ့တိုင်းမှာတရက်မဖြစ်ဘူးဟိုဟာလေးနေ့တိုင်းပို့ဖြစ်ပါတယ်မေအထူးကြမှုလေးတာရှိတာပါတယ်မေအရင်ဆိုလေးအိမ်ပေးမှာမနကာသီးမဲ့ပြီဆိုလေးညီမလေးအရင်ခူးစားတာအဲဆုံးတော့ကပ်မယ်ပေါ့ဆုံးတော့ကပ်ပြီးကိုစားမယ်ပေါ့နောက်တော့လေးငှက်ကလေးတွေကစားတာတွေ့တော့လေးမှသိတာကိုကလေးမစားရတော့ဘူးအော်ငှက်ကလေးတွေကလို့သူတို့မှစားစရာဒါပဲရှိတာလို့ကိုကလူလေးကိုကကြိုက်တာကိုကစားလို့ရတယ်ဝင်စားလို့ရတယ်အဲ့လိုအတွေးလေးတွေထူးထူးဆန်းဆန်းမှအရေးဆိုအဲ့လိုမပေါ်ဘူးတဲ့လားအခုအဲ့လိုလေးဖြစ်သွားတာမေတ္တာစိတ်ကလေးပေါ့နော်။ဟိုမှနေရင်ထိုင်နေအရေးဆိုတဲ့ဝါကြောင်လေးတွေကကိုယ့်ရှင်းမှာကိုယ့်ယူကရသွားရင်လေဟိုနည်းနည်းစိတ်ရှုပ်တယ်အခုတော့သူတို့မရိုက်တော့ပါဘူးမရိုက်တော့ပါဘူးမရေသူတဲ့တဲ့ဝါပဲနေနော်သူတို့လည်းဟိုတနာချစ်ခင်တဲ့စိတ်ပေါ့အဲ့အဲ့လိုလေးတွေဖြစ်သွားတယ်မရေကိုယ့်အတွေးရပြောင်းလဲသွားတယ်သိလားပါအဲ့လိုမျိုးလေးတွေဟိုထူးထူးခြားခြားဖြစ်သွားတယ်ပေါ့နော်။နောက်တော့ဟိုတာဟုတ်ကဲ့နုံညံ့လာတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အမ။ဒါအမကုသိုလ်စုစုတဲ့နီးကိုကြည်ပြီးတော့လေညီမလည်းအားကြတော့အမလိုပဲဩလိုတက်နိုင်တဲ့ဗျာလို့ကုသိုလ်စုစုလေးနဲ့စုမယ်ရောအမပေါ့နော်ဩအားလိုတယ်ပေါ့အရဲအမရွတ်တယ်အမပြောပြတယ်ဗာပဲပြေးပြေးနဲ့အမဟိုအရင်ဘက်တည်းကလည်းအမပြောပါပေါ့နော်အားလုံးရှင်ရေအရဲဆိုပြီးတော့ဟိုကျမပေါ့နော်အဲ့လိုညွတ်နေလိုက်တယ်ဗောဆိုတော့အော်ဟုတ်တယ်လို့အမလို့ပြောအမဒီလေးအပြေပါပဲဆိုတာအားအပြေဘာကြောင့်အမကိုကြည့်လိုက်ရင် energy ကတော်တော်ကောင်းတယ်ဗောနော် energy flow အမနဲ့စကားပြောရတာလဲအရင်တည်းမှာဘာဖြစ်ဖြစ်ကိုယ်စိတ်ထဲမှာရှိတာတွေကိုဟိုဖွင့်ပြောခြင်းတော့ဗောနော်ကိုအမအရင်တယောက်လိုပဲအဲ့လိုမျိုးဖြစ်တယ်ဗောနော်အမ energy တအားကောင်းတယ်အယူအခုသိကျင်တဲ့အပြေကရသွားပြီအမဒီလေးအမအပြေပါပဲ energy energy ကျမဘာကြောင့်ကျမပြည့်နေရလဲဆိုတာ 100% charge ဘာကြောင့်ပြည့်နေလဲဆိုတဲ့အပြေညီမတိသွားရပြီမရဲ့ဟိုမင်းကျင်နေတာမဟုတ်ဘူးပြည့်သွားပြီဆိုတော့ညီမအရင်ပြောသွားတော့အမအဖေကဒါကြောင့်ဘို့ဖို့ဆိုတာအဲ့ဒါလေးတစ်ချက်လဲညီမသဘောကျပါတယ်မရဲ့နောက်အမမလို့ဤပညာသမားတယောက်ကဒီလိုမျိုးလိုက်ပြီးတော့လှုပ်ပေးနိုင်တယ်ဆိုတော့တုံတုံရှားပါတယ်မရဲ့ဤပညာသမားတွေဒီမှာဟိုညီမတွေ့ဘူးတော့တော့မရှိဘူးအမမရှိတော့ဘူးဟိုအမကအော်ဒါရီကိုဒါရီကအမှန်တကယ်တော့အရေးကြီးတယ်အမလူတွေနဲ့တွေ့တိုင်းတွေ့တိုင်းပြောဆိုနေတာလေအမမသိတော့မဲ့အတိုင်းပဲဟိုဟိုဒီယာလူပုံပင်စီးစိမ်အဲ့ဒီအကြောင်းတွေပဲသူကထက်ကတက်ကပြောတာအမလိုမျိုးဒီလိုမျိုးအရေးကြီးတဲ့အကြောင်းတရားတွေဆွေးနွေးလိုက်ရင်သူတို့ကလည်းနည်းနည်းဟိုမကြိုက်ချင်ဘူးအမလေဟဲ့လားအဲ့အကြောင်းဟိုအကြောင်းကောင်းပါလေတော့အမဟုတ်ကဲ့အမမြဝေပေးရတယ်အရန်ကောင်းပါတယ်လို့အမအခုဆိုရင်ဟိုအမတမဲ့ပေါ့နော်အရင်ဆိုအမတမဲ့ဖြစ်နေတဲ့ဟာဒီအခုမြစ်တာစိတ်လေးကသူ့အလိုလိုဖြစ်လာတာဘုံပေါ့နော်တတိထားမိလာတယ်ပေါ့နော်အဲကျေးဇူးလည်းအရန်တင်ပါတယ်အမအခုလိုမျိုးမြဝေပေးတဲ့အတွက်ကြောင့်ကျေးဇူးလည်းများတင်ပါတယ်ပါ誒အဲ့ဒီညက်ကလေးတွေရောက်လာတယ်ဆိုရင်လေအများကြီးပတ်စံနေအများကြီးဝယ်မှာတိလားအိမ်လေးတွေအိမ်လေးဆောက်ပေးလိုက်အိမ်လေးလုပ်ပေးလိုက်အဲ့ဒီမှာတော့တိုက်တစ်ခုတိုးရင်အိမ်တိုင်ရလိမ့်မယ်သိလားအဲ့ဒါလေးနည်းနည်းစမ်းကြည့်ပါလားအိမ်လေးလို့ပြလိုက်ထူးခြားတာတွေရှိလိမ့်မယ်အဲ့ငှက်တွေပျော်နေတယ်ငှက်တွေကိုအစာကျွေးပါထူးခြားလိမ့်မယ်အဲ့ဒါထူးထူးခြားခြားပေါ့နော်မတ္တနာတော့ကတော့သတိထားမိတာလေးပေါ့နော်မတ္တနာစီမှာပြားတွေလာတယ်အဲ့လိုအိမ်ငှက်တွေအများကြီးလာတယ်ငှက်အကောင့်90လောက်တောင်လာတယ်ပေါ့နော်ဆိုတော့လေဟိုအရန်ကိုထူးခြားပါတယ်ပျော်ဖို့လည်းကောင်းပါတယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဝမ်းသာလိုက်တာဟုတ်ကဲ့ပါအမတီတီဆေးရေးဘာလေးပြောအောင်မလဲမြမလေးကိုဘာလေးပြောချင်လဲဒီအရန်ကျေးဇူးတင်ပါတယ်ဘာဖြစ်အတိအများကြီးတိုးတယ်အချိန်တိုင်းမှာပြုစကားတန်လေးကြားရောင်းနေတေးနိုးဆိုတော့ဘာမှမစဉ်းစားတော့ဘူးဒီဂုံတော်ပွားဖို့နဲ့မေတ္တာပေးဖို့ပဲ
อะไรแบบนั้นโมเลยเลยเนี่ยสิมันลงพื้นอะไรไออะไรแบบเช่นนั้นไอ้ลูกๆตัวดีๆบ่เนาะมีเนี่ยเส้นยังมีอยู่บ่เนาะช้าเจ้าอย่างเดียวก็ต้องช้าสุดที่จะรอได้มาเว้ยยังเข้ามาเลยเยซูยันจะมาเลยเนาะใช่เลยมาเองโอเคป่ะมาเอาเลยมาเลยยามาเองเจสุชินเตียวไปสู่เจสุสักคนยาลูเจสุจะมาเลยมาเองโอเคป่ะโอเคว่าเจสุว่าชีวิตโอเคมาพูดด้วยบางอย่างเปลี่ยนมาเลยชินมาพูดด้วยมาเจสุป่ะเจสุยันเตมาเลยอากูสุรชินยามาเลยโอ้ตัวตัวโอ้ยังสุดเนาะมาทำไมบ่เนาะบาเบลล็อกအမတ်တမဲအခုဆိုလို့ရှိရင်ပယ်ဒီပေါ်မှာအစာပေါ့နော်တတိထားပြီးတော့လေဟိုအမတင်ပေးတဲ့ဟာလေးတွေကိုတတိတရားနဲ့အလုပ်လေးတွေလုပ်ဖြစ်တယ်မရဲ့ပြီးလို့ရှိရင်လုပ်ငန်းခွင်ထဲမှာဆိုလို့ရှိရင်လည်းဟိုဘယ်လိုပြောမလဲဆိုရင်ကိုကအရန်အလုပ်နဲ့ပတ်သက်ပြီးဇောများတော့လေအရင်အဆိုရှင်အရန်စိတ်တိုးတယ်စိတ်တိုးလွယ်တယ်ပေါ့နော်အဲ့လိုမျိုးလေးတွေရှိတယ်အခုဆိုလို့ရှိရင်အဲ့ဒီစိတ်လေးကိုကိုတူတော့မယ်လို့ဖြစ်လာတဲ့စိတ်လေးကိုထိမ့်တက်သွားတယ်အမရဲ့။အော်အမဒီလိုလေးပြောထားတဲ့ဆိုတဲ့အတိလေးပေါ့။အဲ့လိုလေးဝင်သွားတယ်။ဟုတ်မှကျေးဇူးတင်ပါတယ်အမ။နောက်ခေါက်တည်းလဲ join ချင်ပါသေးတယ်အမ။ဟုတ်ဟုတ်ကဲ့ပါဟုတ်ကဲ့ပါ။အဲ့လိုလေးဟိုအားလုပ်ပေးပါမယ်။အဲ့လိုဒီဒီပြန်လုပ်ပေးဖို့အတွက်ကျွန်မစီစဉ်ပေးပါမယ်နော်။ဟုတ်ကဲ့ပါ။ဒါပေမဲ့ကျင်းတည်တာတခါဒီစင်မာကြရင်ဖိတ်မယ်နော်။ဒီစင်မာလေးchannel ပေါ်ပြီးအတူတူလောက်ကြမယ်เนาะမေတ္တာတွေပို့ကြမယ် channel မှာလေးเนาะအပင်နေနဲ့ channel မှာမေတ္တာပို့ကြမယ်เนาะဟုတ်ကဲ့ဟုတ်ကျေးဇူးတင်ပါတယ်အမေရဲ့စကားတန်လေးကြားချင်ပါတယ်တရားဘက်ကိုရောက်တာဆိုရင်အမေတော်ဆန်းမှုကြောင့်လည်းပါပါတယ်မြန်မာနိုင်ငံမှာဆိုရင်အာမတီလာရှင်ဝိအမေတီလာရှင်ဝိချင်လို့လောက်ပါအောင်ဆိုပြီးတော့ဒါအမေကိုပဲပူကတ်ရတာပေါ့เนาะဆရာကြီးဆရာဟန်ဆိုရင်လည်းကျေးဇူးရှိတဲ့ဆရာကြီးပါဆရာကြီးကြောင့်တရားတွေထိုင်ပစ်တယ်အတိတွေလည်းတိုးရတယ်ပေါ့เนาะဒါကြောင့်မလို့အမေကိုလည်းကျေးဇူးတင်ပါတယ်ဟုတ်အမေစကားတန်လေးကြားချင်ပါတယ်မေဟုတ်သမီးရဲ့မဟုတ်ပြီချမရရဆာရွက်ရတယ်တရက်မှမပြတ်ပါဘူးသမီးရောမေတ္တာပို့နေပါတယ်နော်အာဟုတ်ကဲ့ပါဟုတ်ပြီချောင်းလိုက်တော့မေတ္တာပို့လေးကိုလေသမီးရဲ့ဆာရွက်လေးပေးတော့အမေနေ့တိုင်းပို့ပါတယ်လို့ဟုတ်ကဲ့ပါမေတ္တာပို့ပါတယ်လို့ဒီနေ့ဆရာကြီးနဲ့ဆရာမကြီးက83နှစ်ပြည့်ဆိုတော့အင်းရရွာတင်မှာမွေးနေ့ပွဲလုပ်ပါတယ်တင်နန်းသားတွေလုပ်ပေးတာပေါ့နော်ဟုတ်ကဲ့ပါအဲ့ဒါကိမုံအကြီးကြီးနဲ့အဲ့လိုလုပ်တော့ဆရာကြီးကငါတလောက်ကြီးတာကြီးမမြင်ဘူးတဲ့ဆရာကြီးနဲ့ဆရာမကြီးကကိမ္မုံလေးတွေဖဲ့မှာတင်တတ်တာတန်းစီပကံပြားလေးနဲ့ဆရာကြီးနဲ့ဆရာမကြီးပီတိဖြစ်တာဒီနေ့လဲအမေတို့လည်းထပ်ဆင့်ပီတိဖြစ်ရပါတယ်သမီးဟုတ်ကဲ့ပါသာဓုသာဓုသာဓုပါကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအဲ့ဒါဆိုရင်အားလုံးပဲကျေးဇူးတင်ပါတယ်နော်ဒီနေ့9:15လဲ16လဲဖြစ်သွားပြီဆိုတော့ဒီနေ့ဒီမှာပဲရက်လိုက်မယ်နော်ဟုတ်ကဲ့ပါအားလုံးအဆင်ပြေချမ်းသာချမ်းသာကြပါစေအဆင်ပြေကြပါစေနော်အော်ဟာပေါ့နော်တရားကိုကိုမှတွေ့ပြီးတော့ဖရာတို့တွေ့ခဲ့တဲ့အဲတွေ့ခဲ့တဲ့တရားတွေတိုင်းသိပြီးကျင့်ကြံပွားများအားထုတ်နိုင်ပြီးတော့နိဗ္ဗာန်ရောက်အောင်တရားများကိုပွားများကိုယ်တိုင်အပွားများအားထုတ်နိုင်ကြပါစေပြီးမြောက်ကြပါစေဒီဘဝမှာပဲနိဗ္ဗာန်ရောက်အောင်တရားများတွေ့ပြီးပွားများအားထုတ်နိုင်ကြပါစေဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင်ဆုနဲ့ပြည့်ပါစေမေတ္တာလည်းထပ်တူပဲပြန်ရပါစေကျေးဇူးပါမအမလည်းထပ်တူပြန်ရပါစေမကျေးဇူးရှင်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ဒါပဲစတောင်းနဲ့ပြုထားတဲ့ကုသိုလ်တွေနဲ့လေးပြင်ကြံအားထုတ်ခွင့်ရဖို့ပဲပေါ့နော်ဆိုတော့လေဒါပြများလည်းတင်ပါပါတယ်ဟုတ်ကဲ့ပါကျေးဇူးပဲနော်အားလုံးပဲဟုတ်ကဲ့ပါရှင်အားလုံးချမ်းမြေ့ကြပါစေဟုတ်ကဲ့ပါ